ဟော်မုတ်စီလက်ကြားအတွင်းမှာပိတ်မိနေတဲ့သင်္ဘောတွေကိုမစ်ရှင်နဲ့ကယ်ထုတ်ဖို့အတွက်ကုလသမဂ္ဂကပြင်ဆင်နေပြီလို့ဆိုပါတယ်။အမေရိကန်နဲ့အီရန်ကြားထဲမှာဟော်မုတ်စီလက်ကြားရေးကဘယ်သူမှဝင်ရောက်မဖြေရှင်းနိုင်တဲ့နောက်အဲ့ဒီမှာသင်္ဘောအစင်း2000နီးပါးလောက်ပိတ်မိနေပါတယ်။ဒီသင်္ဘောတွေကိုကယ်ထုတ်ဖို့ကုလကအထူးမစ်ရှင်စပြီဖြစ်ပါတယ်။ကုလသမဂ္ဂအပြည်ပြည်ဆိုင်ရာရေကြောင်းအဖွဲ့ချုပ် IMO ကအစီအစဉ်နေပါတယ်တဲ့။ပိတ်မိနေတဲ့သင်္ဘောယာနဲ့ချီကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးမယ်ဆိုပြီးတော့ IMO ညွှန်ကြားမှုချုပ်ကပြောပါတယ်။ကုလသမဂ္ဂထွေထွေတွင်းမှုချုပ်အန်တိုနီယိုဂူတာရက်စ်ရဲ့ညွှန်ကြားချက်ကြောင့်လို့ဆိုပါတယ်။သင်္ဘောတွေဖြတ်သန်းသွားလိုက်ရမှာအီရန်နဲ့အိုမန်တို့ကအဆိုပြုတဲ့အစီအစဉ်နဲ့1968မှာ IMO ကအတည်ပြုခဲ့ပြီးနှစ်ပေါင်းများစွာကျင့်သုံးခဲ့တဲ့ traffic separation လမ်းကြောင်းတိုင်းကသွားရမယ်လို့ဆိုပါတယ်။ IMO အနေနဲ့ဒီလုပ်ငန်းစဉ်မူကြမ်းကိုပြီးသက်နိုင်မှုအီရန်နဲ့အိုမန်ကဲ့သို့ကမ်းရိုးတန်းနိုင်ငံတွေပြင်သင်္ဘောမပေါ်နေထားတဲ့နိုင်ငံတွေလည်းဆက်သွယ်ဆောင်ရွက်နေတယ်လို့Bloomberg သတင်းဌာနကဆိုပါတယ်။အဲ့သင်္ဘောရပေါင်းများစွာကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးမဲ့အစီအစဉ်နဲ့ပတ်သက်ပြီးအမေရိကန်နဲ့အီရန်တို့ကတော့ဘာမှထုတ်ဖော်ပြောဆိုခြင်းမရှိပါဘူး။ဟော်မုတ်ရေလက်ကြားကိုလွန်ခဲ့တဲ့သတင်းပတ်ကစပြီးအမေရိကန်ကပိတ်ဆို့ခဲ့ပြီးနောက်ပိုင်းအီရန်စစ်ကမ်းတွေကိုဝင်ထွက်လုပ်ဖို့ကြိုးပမ်းတဲ့သင်္ဘော28စင်းကိုလှည့်ပြန်ခိုင်းခဲ့တယ်လို့အမေရိကန်ဗဟိုစစ်ဌာနချုပ်ကထုတ်ပြန်ပါတယ်။ပိတ်ဆို့မှုကိုရှောင်တိမ်းမှုကြိုးပမ်းခဲ့တဲ့အတွက် AP 19ရက်နေ့မှာအိုမန်ပင်လယ်ကွေ့အတွင်းအမေရိကန်ရေတပ်ရဲ့ပြစ်ခတ်ဖမ်းဆီးခြင်းခံရတဲ့တိုစကာမြရှိအီရန်ကုန်တင်သင်္ဘောပေါ်မှာကွန်တိန်နာတွေကိုမရိန်းတပ်ဖွဲ့ကရှာဖွေစစ်ဆေးနေပါတယ်။သင်္ဘောပေါ်ပါလာတဲ့သင်္ဘောသားတွေကိုတော့အီရန်နိုင်ငံကိုမကြာမီပြန်လွှတ်မယ်လို့ပြောပါတယ်။အမေရိကန်ရဲ့ပဲ့ထိန်းဒုံးကြီးတွေဖြတ်သင်္ဘောကြီး Spronis ဟာအီရန်ရဲ့ဘန်နာအဘတ်စစ်ကန်ကိုဦးတည်မောင်းနေပါတယ်။အဲဒီမှာတိုစကာသင်္ဘောရဲ့အင်ဂျင်ကနေသင်္ဘောသားတွေထောက်ခွာဖို့လည်းအမိန့်ပေးခဲ့ပါတယ်။သင်္ဘောကိုရပ်တန့်ဖို့အမေရိကန်ဘက်ကရေဒီယိုနဲ့ချင်းသတိပေးခဲ့ပေမဲ့လက်လူရှုချင်းသာခံခဲ့ရတယ်လို့ဆိုပါတယ်။ဒီသင်္ဘောကိုတင်လို့ဆိုပြီးတုံ့ပြန်တဲ့အနေနဲ့အမေရိကန်စစ်တပ်ကိုလိုအပ်သလိုရေးယူသွားမယ်လို့အီရန်ဘက်ကပြောပါတယ်။အခုလိုအချိန်မှာအီရန်လူတော်ဥက္ကဋ္ဌကအမေရိကန်သမ္မတထရန့်ကိုပြစ်မှတ်ထားဝေဖန်နေပြီးတော့အီရန်အနေနဲ့ဘာချင်းချုပ်မှုကိုမှလက်ခံမှာမဟုတ်ဘူးလို့ဆိုလာပြန်ပါတယ်။သမ္မတထရန့်ကစီးပွားရေးပိတ်ဆို့မှုတွေလုပ်တာပြစ်ခတ်ရဲ့စိတ်ကိုချိုးဖောက်တာကတစင်သူ့ရဲ့စိတ်ကူးထဲမှာဆွေးနွေးပွဲစပွဲဝိုင်းကိုလက်လက်ချခံတဲ့ဇိုးဝိုင်းဖြစ်ပြောင်းလဲဖို့ဒါမှမဟုတ်စမီးအသစ်မိုးတာကိုအကြောင်းပြချက်ရှာဖို့စ조사နေတာလို့အီရန်ဘက်ကလွတ်တော်ဥက္ကဋ္ဌမိုဟာမက်ဘာဂါဂါလီဘာကဆိုပါတယ်။ဒါအပြင်သူကလူမှုကွန်ရက်ပေါ်မှာချင်းချောက်မှုတွေရဲ့အရေးအောက်မှာဆွေးနွေးပွဲလုပ်တာကိုကျွန်တော်လက်မခံပါဘူး။ပြီးခဲ့တဲ့နှစ်ပတ်အတွင်းမှာလည်းစစ်မြေပြင်မှာအခြေအနေအသစ်တွေကိုဖော်ပြနိုင်ဖို့ကျွန်တော်တို့ဘက်ကပြင်ဆင်ထားပြီးသားပါလို့ဆိုပါတယ်။ပါကစ္စတန်ပြည်တော်အစ္စလာမာဘတ်မှာပြုလုပ်လို့ရထားတဲ့ဒုတိယကြိမ်မြောက်ဆွေးနွေးပွဲနဲ့ပတ်သက်ပြီးအမေရိကန်နဲ့အီရန်ကြားအပြန်အလှန်ရိပ်ရောင်တွေပြသခြင်းမှာအီရန်ဘက်ကအခုလိုပြောကြားလာတာဖြစ်ပါတယ်။ပိုဆိုးတာကအီရန်စစ်ဘက်ကထောက်ပြတဲ့ဗီဒီယိုဖိုင်မှာအပြည့်ရဲ့ကာလတွေသူတို့ရဲ့မြောက်ဒုံးကြီးတွေကိုနေရာရွှေ့ပြောင်းပြီးတော့စစ်ပွဲအတွက်အကောင်းဆုံးပြင်ဆင်နိုင်ခဲ့တယ်ဆိုပါတယ်။အခုတော့နှစ်ဖက်ဆွေးနွေးပွဲဟာမရေမရာအဆင့်ကိုရောက်နေပြီးမနက်ဖြန်တို့တပတ်ခါမှာကျင်းပနိုင်မှာရှိတယ်လို့ပါကစ္စတန်စစ်မြေယာရှိသူကပြောလာပြန်ပါတယ်။ပြီးခဲ့တဲ့ AP ရှင်းနေမှာစတင်ခဲ့တဲ့နှစ်ပတ်ကြာပြည့်ရမှုဟာမနက်ဖြန်မှာအချိန်ဈေးပြီးဖြစ်တယ်လို့ထပ်မံတန်တိုးတော့မှာမဟုတ်ဘူးလို့သမ္မတထရန့်ကပြောပါတယ်။အီရန်ဟာအလုံးစုံပျက်စီးရေးလမ်းကြောင်းပေါ်မှာမိုက်မဲမဲဆက်လျှောက်ခြင်းအကျိုးဆက်ကိုမကြာမီရပိုင်းတွင်ခံရမယ်ဆိုပြီးသမ္မတထရန့်ကပြောနေပါတယ်။သမ္မတထရန့်ကတော့အီရန်နဲ့အပြစ်ခတ်ရစဲရေးသဘောတူညီမှုတက်တန်းထပ်တိုးနိုင်ခြင်းမရှိတော့ဘူးလို့ပြောလာပါတယ်။သတ်မှတ်ထားတဲ့အတိုင်းအမေရိကန်စံတော်ချိန် AP 22ညပိုင်းမှာအပြစ်ခတ်ရစဲကာလပြီးဆုံးမှာဖြစ်ပါတယ်။တကယ်လို့အီရန်နဲ့အမေရိကန်ကြားငြိမ်းချမ်းရေးသဘောတူညီမှုတစ်ခုခုရမလာဘူးဆိုပြည့်ရကာလကိုသူ့အနေနဲ့တက်တန်းထပ်တိုးဖို့ဖြစ်နိုင်ခြေနည်းလုံးသွားပြီဖြစ်ပါတယ်။ ထရန့်ဟာနှစ်ပတ်ကြာပြစ်ခတ်ရစဲမဲ့သဘောတူညီမှုအကြောင်းကို AP 9ရက်နေ့မှာကြေညာခဲ့တာဖြစ်ပါတယ်။အပြစ်မရက်ခင်ရပိုင်းလောက်မှာထရန့်ဟာအီရန်ရဲ့တိုးတက်တဲ့လူ့အဖွဲ့အစည်းတစ်ခုလုံးပြတ်သုံးသွားလောက်အောင်ရပ်ဘက်အခြေခံအဆောက်အအုံကိုပြင်းထန်တိုက်ခိုက်ပြမယ်လို့ချင်းချောက်ပူပါတယ်။အပြစ်ရထားတဲ့ကာလတွင်အီရန်နဲ့အမေရိကန်တို့ဟာပါကစ္စတန်မှာငြိမ်းချမ်းရေးဆွေးနွေးခဲ့ပေမဲ့သဘောတူညီမှုတစ်ခုမှမရဘဲဆုံးသက်ပါတယ်။ဒုတိယကြိမ်ဆွေးနွေးဖို့ကြိုးစားမှုတွေကလည်းအီရန်စစ်ကမ်းကိုအမေရိကန်ကရေတပ်အင်အားသုံးပိတ်ဆို့ထားတာကိုမဖယ်ရှားမချင်းဖြစ်မလာနိုင်ဘူးလို့အီရန်ကသတိပေးပါတယ်။ထရန့်ကတော့အမေရိကန်နဲ့သဘောတူညီမှုတစ်ခုခုမရယူနိုင်မချင်းအီရန်အနေနဲ့အမေရိကန်ရေတပ်ပိတ်ဆို့မှုကိုဖယ်ရှားပြီးဖို့မမျှော်လင့်သင့်ဘူးလို့ပြောပါတယ်။ထရန့်ကသူကအီရန်နဲ့သဘောတူညီမှုတစ်ခုခုအလင်းစလိုရယူဖို့ဖိအားတွေရှိနေတယ်ဆိုတဲ့ခံမှန်းချက်မှန်သမျှလည်းညင်းတော့ပါတယ်။သူ့အတွက်ဘာဖိအားမှမရှိပါဘူးတဲ့။ဒါပေမဲ့သဘောတူညီမှုကအတော်လေးမြင်မြင်ရလာမှဖြစ်မယ်တဲ့အချိန်အားသူ့အတွက်ရန်သူမဟုတ်ကြောင်းအရေးကြီးတာအီရန်နဲ့ပတ်သက်ပြီး48နှစ်လုံးအမေရိကန်အစိုးရအဆက်ဆက်ကလုံသင်းလျက်နဲ့မလုပ်ခဲ့တာတွေကိုသူ့လက်ထက်မှာအဆုံးသတ်နိုင်မှုလုပ်နေရတယ်လို့ထရန့်ကရေးပါတယ်။ဘရုံဘတ်နဲ့အင်တာဗျူးမှာသူကတူညီတဲ့သဘောထားမှချက်မျိုးပေးခဲ့ပါတယ်။
သူ့အနေနဲ့မြန်မြန်သဘောတူညီမှုတစ်ခုရရင်ပြီးရောဆိုပြီးတော့ဆုံးဖြတ်ချက်မျိုးလုံးဝမရှိပါဘူးတဲ့ဒီကမ္ဘာလုံးကအချိန်အကုန်အမေရိကန်ကရထားပြီးသားလို့ထရန့်ကဆိုပါတယ်ထရန့်ကအီရန်အနေနဲ့နျူကလ িয়ার စီမံကိန်းကိုလုံးဝဆုံးလို့ရမယ်လို့တောင်းဆိုထားပါတယ်AB 19ရက်နေ့ကဟော်မုစ်လေကြာနာမှာအီရန်ကုန်သင်္ဘောကိုအမေရိကန်ရေတပ်ကပစ်ခတ်ဟန့်တာပြီးစီးနင်းထိန်းချုပ်တဲ့ဖြစ်စဉ်ကလည်းနှစ်ဖက်ကြားတင်းမာမှုကိုပိုဆိုးစေပါတယ်အမေရိကန်နဲ့ညီကြဆက်လက်ဆွေးနွေးနိုင်တဲ့ပတ်သက်လို့အီရန်နိုင်ငံသားရေးဝန်ကြီးကအီရန်ဟာရှုထောင့်အားလုံးကနေဖြစ်နိုင်ခြင်းမှန်တရားစဉ်းစားနေပြီးဘလို့ရှေ့ဆက်မလဲဆိုတာအကောင်းဆုံးဆုံးဖြတ်သွားမယ်လို့ဆိုပါတယ်။နောက်ထပ်သင်ပုတ်ပြောချင်ပါတယ်။ဂျပန်နိုင်ငံဟာဆယ်စုနှစ်ပေါင်းများစွာအတွင်းအကြီးမားဆုံးဖြစ်လာမဲ့ကာကွယ်ရေးပစ္စည်းတင်ပို့မှုဆိုင်ရာမူဝါဒပြောင်းလဲကိုဒီကနေ့ထုတ်ပြန်ကြေညာလိုက်ပါတယ်။ဒီပြောင်းလဲရာပြည်ပကိုလက်နက်ရောင်းချမှုကန့်သတ်ချက်တွေပဲဖြစ်လိုက်ပြီးစစ်သင်္ဘောဒုံးကြီးနဲ့တခြားလက်နက်ပစ္စည်းတွေကိုပါတင်ပို့ရောင်းချနိုင်တော့မှာဖြစ်ပါတယ်။ခုလိုဆောင်ကြဂျပန်နိုင်ငံရဲ့ကာကွယ်ရေးစမှုကန်တော့အကောက်လာစီဖို့ရည်ရွယ်ပါတယ်။ဒုတိယကမ္ဘာစစ်နောက်ပိုင်းကျင့်သုံးလာခဲ့တဲ့စစ်မတိုက်ရေးမူဝါဒတော့မှနောက်ထပ်ခြေလက်တွေကခွဲထွက်လိုက်တာဖြစ်ပါတယ်။လက်ရှိယူကရိန်းနဲ့ရှေ့လက်ဘက်မှာဖြစ်နေတဲ့စစ်ပွဲတွေကြောင့်အမေရိကန်ရဲ့လက်နက်ထုတ်လုပ်မှုပေါ်ဝင်ပြီးနေတာဟာဂျပန်အတွက်အခွင့်အလမ်းကောင်းဖြစ်ပါတယ်။တခြားတစ်ဖက်မှာလည်းအမေရိကန်သမ္မတထရန့်လက်ထက်မှာဝါရှင်တန်ရဲ့ကာကွယ်ရေးကတိကဝတ်တွေပေါ်စိတ်မချရတော့တဲ့အတွက်ဥရောပနဲ့အာရှမဟာမိတ်တွေကဂျပန်လက်နက်တွေကိုဝယ်ယူဖို့စိတ်ဝင်စားလာပါတယ်။ဂျပန်ဝန်ကြီးချုပ်တကာအီချီကသူမရဲ့လူမှုကွန်ရက်မှာဒီကနေ့ခေတ်မှာဘယ်နိုင်ငံကမှကိုယ့်ရဲ့ညီချင်းနဲ့လုံခြုံရေးကိုတူးတဲ့မကာကွယ်နိုင်တော့ပါဘူး။ကာကွယ်ရေးပစ္စည်းတွေပိုင်းမှာအပြန်အလှန်ပံ့ပိုးကူညီမဲ့မိဘနိုင်ငံတွေမဖြစ်မနေလိုအပ်လာပါတယ်လို့ရည်ပါတယ်။ရိုက်တာသတင်းဌာနဖော်ပြချက်အရပိုလန်မှဖိလစ်ပိုင်ထိနိုင်ငံတော်များဟာသူတို့ရဲ့စစ်တပ်ကိုခင်မီအောင်တိစောက်ဖို့ဂျပန်လက်နက်ဝယ်ယူဖို့စူးစမ်းလေ့လာနေပါတယ်။ပထမဆုံးရောင်းဝယ်နေတဲ့ဖိလစ်ပိုင်ကိုဂျပန်မှအသုံးပြုပြီးသားစစ်သင်္ဘောတွေရောင်းချဖို့ရှိပါတယ်။ဖိလစ်ပိုင်ကာကွယ်ရေးဝန်ကြီးဂီဘတ်တိုကလည်းဂျပန်မူဝါဒပြောင်းလဲကိုကြိုးဆိုပြီးဒါဟာသူ့နိုင်ငံအတွက်အရေးအသွေးမြင့်ကာကွယ်ရေးပစ္စည်းတွေရရှိစေမှာဖြစ်တယ်လို့ဒေတာတွင်းတည်ငြိမ်မှုလည်းအထောက်အကူပြုပါတယ်လို့ပြောပါတယ်။ဂျပန်မှာပြီးခဲ့တဲ့ရက်ပိုင်းကလှုပ်ခတ်ခဲ့တဲ့ငလင်ကြီးကြောင့်လူ6ဦးတန်းအရပေမဲ့တခြားပျက်စီးမှုကြီးကြီးမားမားမရှိဘူးလို့တော့သိရပါတယ်။ဂျပန်နိုင်ငံမှာကျော်ဘဲမှာပြင်းထန်တဲ့လှုပ်ရှားခဲ့တဲ့ငလင်ကြီးဟာAB 21ရက်နေ့ဒီကနေ့မနက်ပိုင်းထိလူ6ဦးထပ်မံတန်းရခဲ့ပါတယ်။ငလင်ကြောင့်ဆူနာမီလိုင်းတွေဖြစ်ပေါ်ခဲ့ပေမဲ့ကြီးကြီးမားမားပျက်စီးဆုံးရှုံးမှုတော့မရှိပါဘူး။ဒါပေမဲ့ဂျပန်မိုးလေဝသဌာန JMA ကတော့နောက်ထပ်အကြီးစားငလင်တစ်ခုထပ်မံလှုပ်ခတ်နိုင်ခြင်းရှိတယ်လို့သတိပေးထားပါတယ်။ဒီငလင်ဟာပြင်းအဆင့်8.3ကဒီထက်ပိုပြီးပြင်းထန်နိုင်ပါတယ်။ AB 20ရက်နေ့မနေ့ကပစိဖိတ်သမုဒ္ဒရာအတွင်းမှာရှိတဲ့အီဝါဒီခရိုင်တွင်ကမ်းလွန်ပင်လယ်ပြင်မှာပြင်းအား9.8အဆင့်ရှိငလင်ကြီးလှုပ်ခတ်ပြီးနိုင်နေငယ်ကြမှာပဲခုလိုသတိပေးချက်တွေထုတ်ပြန်တာမှာဒီငလျာတော်လေးပြည့်ထန်တာကြောင့်ငလင်ဘိုဟိုချက်နဲ့ကီလိုမီတာရာချီဝေးတဲ့မြို့တော်တိုကျိုမှာတော့အဆောက်အအုံကြီးတွေတေးတာလှုပ်ခါသွားပါတယ်။မိသားနဲ့တဘာဝပြန်ရဲ့စီမံခန့်ခွဲဌာန FDMA ထုတ်ပြန်ချက်အရဒီကနေ့ဒေသစံတော်ချိန်မနေ့8နာရီထိလူ6ဦးတန်းရပါတယ်။အဲဒီတက2ဦးကတော့ဒဏ်ရာပြင်းထန်တယ်လို့သိရပါတယ်။နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်ပြောချင်ပါတယ်။ကမ္ဘာ့ဆိုရင်အကြက်တဲတန်ခံနေရတဲ့အသေးစားလုပ်ငန်းတွေအတွက်မလေးရှားစီးရဲက ringgit 5 ဘီလီယံထောက်ပံ့မယ်ဆိုပါတယ်။ကမ္ဘာ့ဆိုရင်ကြက်တဲကြောင့်ထိခိုက်ရတဲ့တမိုင်းတနိုင်အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေကိုကူညီပံ့ပိုးဖို့အစီအမံသစ်တွေလုပ်သွားမယ်လို့မလေးရှားဗန်နိုင်ဝန်ကြီးဌာနကကြေညာပါတယ်။အဲဒီအစီအမံတွေအရထိခိုက်မှုရှိနေတဲ့စီးပွားရေးလုပ်ငန်းတွေအတွက် ringgit 5 ဘီလီယံရထားသတ်မှတ်ပါတယ်။အဲဒီရမုံငွေကနေငွေကြေးထောက်ပံ့မှု80%အထိလွှမ်းခြုံပေးမှာဖြစ်ပြီးအာမခံသက်တမ်းကိုလည်း10နှစ်ထိသတ်မှတ်ပေးသွားမှာဖြစ်ပါတယ်။ဒါအပြင်တနေ့အောင်ရောင်းအားရင်ကိတသန်းကနေ5ဘီလီယံတွင်ရရှိတဲ့စီးပွားရေးလုပ်ငန်းတွေအတွက် electronics နဲ့ငွေတောင်းခံလွှာထုတ်ပေးခြင်းစနစ်ကိုအကောင့်ထဲပေါ်မဲ့အကူပြောင်းကာလကိုလည်း2029ဒီဇင်ဘာ31အထိတိုးမြင့်သတ်မှတ်ပေးလိုက်တယ်လို့သိရပါတယ်။နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်ပြောချင်ပါတယ်။ Apple CEO ရာထူးကနေတရားဝင်နှုတ်ထွက်တော့မယ်လို့ Tim Cook ကပြောလာပါတယ်။လာမယ့်စက်တင်ဘာ1ရက်နေ့မှာ Apple ရဲ့ CEO Tim Cook ဟာရာထူးကနေနှုတ်ထွက်ပြီးအမှုဆောင်ဥက္ကဋ္ဌအဖြစ်ပြောင်းလဲတာဝန်ယူမှာဖြစ်ပါတယ်။သူ့နေရာမှာအသက်50ရှိပြီဖြစ်တဲ့ John Ternus က CEO အဖြစ်ဆက်ခံမယ်လို့ Apple ကAP 20ရက်နေ့မှာကြေညာပါတယ်။ဒီပြောင်းလဲဟာ Wall Street ရဲ့ရင်းနှီးမြှုပ်နှံမှုတွေကြားမှာအမြဲတမ်းအားသွင်းစရာကောင်းတယ်ဗျာ။ကုမ္ပဏီရဲ့ AI နည်းပညာနဲ့ရှေ့ဆက်မဲ့အစီအစဉ်တွေပေါ်မှာလည်းလူစိတ်ဝင်မှုပိုပြီးတော့များပြားစေပါတယ်။ Tim Cook ဟာ1998မှာ Compaq Company ကနေ Apple ကိုစတင်ဝင်ရောက်ခဲ့တာပါ။သူဟာ2011ဩဂုတ်လမှာ Company ကြီးထောင်သူ Steve Jobs နေရာကိုဆက်ခံပြီးတော့ CEO ဖြစ်လာတာပါ။သူတာဝန်ယူခဲ့တဲ့15နှစ်တာအတွင်း Apple ရဲ့ဈေးကွက်ဟာတန်ဖိုးဒေါ်လာ350ဘီလီယံကနေ4ထရီလီယံထိရာခိုင်နှုန်းတစ်ထောင်ကျော်တိုးတက်အောင်ဆွဲဆောင်နိုင်ခဲ့ပါတယ်။နှစ်စဉ်ဝင်ငွေကိုလည်း2011က108ဘီလီယံကနေ2025မှာ416ဘီလီယံထိ4ဆနီးပါးတိုးလာအောင်လှုပ်ဆောင်ပေးနိုင်ခဲ့ပါတယ်။ CEO အသစ်ဖြစ်လာမဲ့ John Ternus ကတော့2000ခုနှစ်မှာ
Apple ကိုစတင်ဝင်ရောက်ခဲ့ပါတယ်။သူက Apple ရဲ့နာမည်ကျော် MAC ကွန်ပျူတာတွေကိုပြန်လည်ဦးမော့အောင်လုပ်အောင်မှာအဓိကနေရာကပါဝင်ခဲ့တယ်လို့ iPad နဲ့ AirPods တို့လိုထုတ်ကုန်တွေမှာလည်းရေးပါတဲ့ခန်းကဏ္ဍကပါဝင်ပါတယ်။မကြသေးခင်ထွက်ရှိလာတဲ့ iPhone Air ကိုလည်းသူကပဲမိတ်ဆက်ပေးခဲ့တာပါ။သူက Apple မှာနှစ်ပေါင်း20ကျော်အောင်လုပ်ခဲ့တဲ့ဝါရင်ဝင်နေဖြစ်ပါတယ်။ John Thanes အနေနဲ့ Apple ကို AI နည်းပညာဆိုင်ရာပြန်မဲ့တွေဖြစ်တဲ့ NVIDIA နဲ့ OpenAI တို့ကိုကျော်နိုင်အောင်စူးစမ်းရမယ့်စိန်ခေါ်မှုတွေလည်းအပြည့်ရှိနေပါတယ်။အထူးသဖြင့် iPhone မှာ AI စနစ်ကိုအကောင်းဆုံးပေါင်းစပ်နိုင်ဖို့ Apple ရဲ့ကိုယ်ပိုင် AI စွမ်းရည်ကိုမြင့်တင်ဖို့သူ့အတွက်အရေးကြီးတာဝန်ဖြစ်လာပါတယ်။သူ CEO ဖြစ်လာတာဟာ Apple အနေနဲ့ခောက်လို့ရတဲ့ဖုန်းတွေမြင့်မြတ်နေတဲ့ VR ပစ္စည်းတွေလိုမျိုး hardware အသစ်တွေကိုပိုပြီးအာရုံစိုက်လာမယ့်လက္ခဏာလို့ကျွမ်းကျင်သူတွေကသုံးသပ်နေကြပါတယ်။